ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာဒေဆောင်ပါများနဲ့ဘဟုတုတ္တကြောင့်ရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအားလုံးမင်္ဂလာပါမိဖပြည်သူများဤကမောင်တော်များအားလုံးဒီစေဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေဒီနေ့ကျွန်တော်ဆွေးနွေးတင်ပြပါမှာတော့နိုင်ငံရေးရောစစ်ရေးရောနှစ်ခုလုံးကျွန်တော်တင်ပြသွားမှာဖြစ်ပါနိုင်ငံရေးမှာဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကတန်တမာရေးဒီအကောင်လာတယ်လက်ရှိဖြစ်ပျက်နေတဲ့နိုင်ငံအခင်းချင်းတွေမြည်သူများမဖော်ပြသေးတဲ့ကိစ္စတွေကျွန်တော်တင်ပြသွားမှာလည်းဖြစ်ပါဒီ UNG မှာဇန်နဝါရီလ30ရက်နေ့7:45 မိနစ်ညပိုင်းမှာအာဏာသိမ်းခံလိုက်ရတဲ့ UNG NGO တွေနဲ့ပါတဲ့ NGO တွေအုပ်စုကအာဏာသိမ်းလိုက်တယ် UNG ပြောရရင်တော့မိဆဆာတို့ဒေါ်မျိုးမင်းတို့ဒေါ်စဝေစဝါစိုးတို့ဖွဲ့တယ်ဟုတ်ပြီအာဏာသိမ်းပြီးတော့ဒီလက်ရှိမှာဆိုရင်ဒီမှာဟိုပရိုက်တာသမားတွေကိုသူကတတ်ခိုင်းတယ်ရှာတော့တန်ငါလေရတက်ခိုင်းနေနောက်တစ်ခုကဒီပြည်နေမှာဖြစ်တဲ့ကျွန်တော်တို့ဂရိနီပြည်ပေါ့ခရပြည်နေလိုက်ကိုတို့ကိုဖျက်ဆီးခိုင်းနေချင်းပြည်နေဖျက်ဆီးခိုင်းနေစခိုင်းတိုင်းဖျက်ဆီးခိုင်းနေဒီနေရာ3ခုကိုသူတို့ပြစ်မှတ်ထားပြီးဖျက်ဆီးခိုင်းဒီအန်ဂျီဝါဟာပြီးရင်အခုအမှုဒီအမှုတော့အမှုလာပေါ့ ICJ မှာတကယ်တမ်းပြောတော့တကြောက်လှုပ်ရှားသူအစင်မရှိပါလေတကယ်တမ်းသူလဲဆွဲတာမဟုတ်ပါဘူးဘာလဲဆိုတော့တခင်အားရကျွန်ဘာဝါဖြစ်နေတဲ့ကောင်းနေ नो မဟုတ်ဘူးခရပြည်နေမှာမူဆိုမှာဖြစ်သွားတဲ့ကိစ္စဘူဆိုမျိုးနဲ့မူဆိုမှာဖြစ်တာဒီမီးရှို့ခံရတဲ့ကိစ္စမင်းတို့တတိရှိရင်လာရှင်းလေကယ်လီဖိုးနီးယားမှာရှိနေတဲ့မုတ်စိတ်မှာနေရှိရနေကြရင်ပြောတော့မယ်မဟုတ်မတရားလေငါတို့အကြောင်းပါရင်မင်းနဲ့ငါနဲ့တွေ့မယ်ဒီမိရှုခံရတဲ့ theme ငါတို့မိသားစုဝင်တွေပါသွားတယ်ဆိုတာမင်းမသိဘူးမဟုတ်စိတ်မအောင်ငါပြောလိုက်မယ်မင်းမသိဘူးမဟုတ်မတရားမလုံးနဲ့မှန်မှန်ကန်ကန်လို့ဗမ်းလိုက်တယ်မင်းကိုမင်းပြောတော့ဗာလဲရန်ကုန်ကလူငယ်ခေါင်းဆောင်တကယ်ရန်ကုန်ကလူငယ်တွေကတော့တကယ်ခမားကိုလက်ခံလာ။ငါပြောရမယ်။နောက်ဒီဘက်ဘိုင်းမှာကြည့်မယ်။တန်တမာရေးရမှာ။အကျွန်တော်ကတော့ရှင်းတယ်။အခုကျွန်တော်မိသားစုဝင်တွေကိုထိလာတယ်ဆိုတော့ဒါလိုက်ကောမှာတော့မျိုးမိမျိုးဖားတွေလိုမျိုးခမားကိုပစံကိုစိုက်ပြီးတော့အောက်ဆီဂျင်စက်ရုံတော့လှုပ်ပေးမယ်ဆိုလှုပ်ပေးတဲ့လူတွေကတော့ဒီလူတွေကိုအတက်ခံရတယ်။တတ်တဲ့ကောင်ကဘယ်ကောင်လဲ။ကေဒီအလုပ်ကိုလည်းမိမဆုံးမဖမ်းဆုံးမသားတွေပဲဖြစ်တယ်ဆိုတော့ကျွန်တော်အခုဒီနေ့ပြောချင်တာဒီရထားတဲ့အချက်လက်အမှန်ကန်မိသားစုဝင်တွေကိုဒီအချက်လက်ကိုတကယ်ကနေဒါမှာဆိုရင်ကွန်ဆာဗေးတစ်ပြင်သစ်လို့ပဲပြောတယ်ကယ်ဂရီတို့ကွန်ဆာဗေးတစ်ပါတီကိုပေးတယ်ထုတ်တယ်ဒီလိုဖြစ်နေတယ်ဒီကိစ္စဒီလိုဖြစ်တယ်အဆုံးရောက်တယ်ဖြစ်ကုန်နဲ့ဒါဆိုခင်ဗျားတို့လည်းစဉ်းစားကြည့်ပေါ့ကနေဒါမှာလည်းဒီလိုတွေလောက်ခဲ့ကြတာပဲကနေဒါတကယ်လွတ်တော်အမှတ်ဒီ conservative party ကိုပေးတယ်ကဲ liberal party ကliberal party ကတကယ်နှစ်တော်မှတ်တယ်လို့ဒီချက်လက်ပြီးအမှန်နေသူတို့တုံးတက်ပြီကနေဒါမှာဘာလုပ်ပြီးလဲကနေဒါဘာပြောလဲ follow up ပဲခမားတို့ကိုတိသွားပြီကနေဒါကအကြမ်းဖက်မှုလုံးဝကိုလက်မခံခမားတို့ဒီအကြမ်းဖက်ဆိုတာကိုကနေဒါတိသွားဒါကြောင့်မို့ခမားတို့ကနေဒါမှာခိုးလုံလို့မရဘူးခိုးလုံခွင့်တောင်းလို့မရနောက်တစ်ခုကျွန်တော်တို့ကဒီလိုတေချာကိုပြီးအမေရိကန်မှာဆိုရှိရင်ဒ
တကယ်ဌာနီတိုင်းရင်းသားတွေဖြစ်တဲ့ Fat Nation ကိုခေါ်တယ်နေတည်ပေါ့ Association သူတို့ကိုကျွန်တော်ပြီးတယ်ဒီလိုရှိနေတယ်ဒီလိုဖြစ်တယ်ဒါအမှန်ပဲဆိုတာပြီးတော့ဟာဒါအကြံဖက်မှုကြီးပဲငါတို့နိုင်ငံမှာငါတို့ကလေးတွေကိုတော့မှလာပြီးဒီကောင်းနေအဲ့လိုမျိုးလာလုံမယ်ဆိုရင်တန်ရာဖြစ်ပါတော်တော်လေးကိုစိုးရင်တော့လေသူတို့နောက်တပိုင်းကတော့တန်တမန်ကြီးရပါတန်တမန်ကြီးရမှာနာဆကအားကောင်းလိုလီသေးမရှိအားကောင်းလာပြီဒါကျွန်တော်လိမ်ပြောတာမဟုတ်ဘူးခင်ဗျားတို့ချပြစရာမလိုမီဒီယာမှာလည်းပြောစရာမလိုအားကောင်းလာပြီဒါယနေ့အောင်ဆန်းအတလီစာချုပ်လို့ပြောတယ်1948ခုနှစ်ဇန်နဝါရီလ29ရက်နေ့မှာထုတ်ထားတယ်စာချုပ်အပိုက်6ရ membership of international organization ကိုခေါ်တဲ့ United Nation မှာနော်ဗီတိန်တို့အမေရိကန်တို့ရဲ့ထောက်ခံချက်နဲ့စီးတစိမ့်နဲ့ကျွန်တော်တို့ကလွတ်လပ်ရေးယူခဲ့တယ်လို့ပြည်ထောင်စုရေးယူခဲ့တယ်လို့ membership ဖြစ်ပြီးသားပဲခမားဟိုဘရူနိုင်းကသဘောမချလို့လို့ဟိုကသဘောမချလို့လို့ဟိုအခုတက်လာတဲ့အမေရိကန်ဆိုးရပါတီရသဘောမချဘူးလုံးလို့မရဘူးအပိုက်ချက်မကြိုက်ဘူးဆိုဖြတ်လိုက်လေဒီစာချုပ်ဗီတိန်ဆိုးရသည်တတိရှိဖို့လို့တချိန်ဘာတတိရှိရမလဲတန်တမန်ရေးရရဟုတ်ပြီ1948ခုနှစ်ဇန်နဝါရီလ29ရက်မှာချုပ်ဆိုထားတဲ့စာချုပ်ပြီးရင်အောင်ဆန်းအတလီဝင်ကြီးချုပ်အက်တလီယာအစတရားမဝင်ပါကြောင်းဗီတိန်အစိုးရဒီနေ့ကြေညာမယ်အတလန်တစ်စာချုပ်ရဆိုအမေရိကန်တွေကဒီနေ့အမျိုးသားလုံးချုပ်ရင်းကောင်စီကကြေညာလိုက်ဒါဟာတရားဝင်အောင်ဆန်းအက်တလီစာချုပ်ကြေညာရတဲ့လူဘယ်သူရှိလဲအခုသူတို့အဆက်ကွဲနေတယ်တန်တမန်ကြီးရမှာကိုတော်နဲ့မှာ green sheet ဆိုတာဒေါ်လာ300လောက်တန် green sheet တစ်ခုလုံးထောင်ပြီးပြောနိုင်ရှိတဲ့ကွန်ပျူတာလေးတစ်လုံးနဲ့ကိုတော်နဲ့ကလူတွေနဲ့အစည်းအဝေးထိုင်တာအခုပေါက်ကြပါပြီဘယ်လောက်ရှက်ဖို့ကောင်းလဲနိုင်ငံခြားရေးဝန်ကြီးတယောက်ကကိုတော်နဲ့ကလူနဲ့အစည်းအဝေးထိုင်ရဒီလိုအခြေအနေဖြစ်ကုန်ပြီတတ်တမ်းမကြီးဆိုတော့ကိုညီငယ်ညီမငယ်ဒီ PDF ဒီဒီရဲ့အကုန်လုံးမြန်မာပြည်ပြတ်သွင်းကိုစီမံကိန်းအနေနဲ့သူတို့သွားတဲ့နေရာမှာကျွန်တော်ငါတို့တိုင်းရင်းသားလူငယ်လူရွယ်တွေရောเนาะငါတို့ဗမာတိုင်းရင်းသားလူငယ်လူရွယ်တွေရောဒီကျမ်းမာရေးပညာရေးအကုန်လုံးရိုက်ချိုးပြီးတော့ဒီပြည်ပြတ်ဖို့ပြည်တော်စုပြတ်ဖို့လုပ်တဲ့ချင်းဖြစ်တယ်ပြောတဲ့စကားတွေသူတို့ရဲ့အင်တာဗျူးတွေသူတို့ရဲ့ပြောနေတဲ့အကြောင်းအရာတွေအကုန်လုံးကြည့်လိုက်ပြည်တော်စုကောင်စားရေးအတွက်တစ်ခုမှမပါဘူးနော်ကျွန်တော်တို့ကရပီနဲ့ကရင်းနီပီရဲ့ဘယ်ကရလီဖူကိုပါရာစီတမောတစ်လုံးလာတိုက်မှာမဟုတ်ဘူးကျွန်တော်ပြောအများကြီးမဟုတ်ဘူးပါရာစီတမောလောက်ပဲပြောနေတယ်ငါဖြားဖြင့်ကွီနိုင်ဆိုတဲ့ဈေးတလုံးလာမတိုက်ဘူးကယ်လီဖိုးနီးယားရှိနေတဲ့အင်္ဂါနေ့ဆိုအစည်းအဝေးလုံးမဲ့မုတ်စိတ်မနေငါ့ကိုငါဖြားဖြင့်ကွီနိုင်လာတိုက်မှာငါမိဖားနေမရှိဘူးနေပေါ်ပူလာဖြစ်ရနေရဲ့ကွန်မြူနတီနေယူဆွဲထားတဲ့ဘာသာတရားပေါ်ပဲနေချေခံငါတို့ပြည်တော်စုရဲ့အမျိုးသားလုံးချုပ်ရင်းကဏ္ဍတွေဒါဒီနင်မထွက်တယ်နင်တို့လေဒါကြောင့်မို့ယနေ့ဘာပဲပြောနိုင်ငံတော်စီမံအချုပ်ရေးကောင်စီသည်တန်တမ်းမြတ်တော်တော်အားကောင်းပါမှာပြီကျွန်တော်လည်းကူတယ်အဖိုကီစီလုပ်ပြီးတယ်ကောင်းကောင်းလေးကိုအဖိုကီစီလုပ်ပြီးထားပြီးသားဖြစ်တဲ့အတွက်ဒါစိတ်ပူစရာတွေကတော့လွန်စာနွယ်လာဒါပေမဲ့တစ်ဖက်မှာချစ်စိတ်ရည်နဲ့လုံခြုံရေးဆိုင်ရာကိုကျွန်တော်သုံးသပ်မှာဖြစ်တယ်ဆိုတော့ရန်ကုန်မြို့မှာကိုမြေပြင်ကပြီးလာမယ်လုံဆောင်ရေးတပ်ဖွဲ့ဝင်တွေများညီကိုများမင်္ဂလာပါကွာမင်းတို့ကိုလေလုံဆောင်ရေးတပ်ဖွဲ့ဝင်ကြီးကွာငါဆရာတော့လောက်တာမဟုတ်ကွာ
ngà lu le tui chong ka khe de che ni ni ne ho tong tat tin pya ma phit de ko ni ko long chong yi tap phoe so mye bian a twin myo myo ne yu la de ha di ko analyze set lou ba facebook ka account myo song di mouse sait account myo song ko analyze set lou ba kwe tan sait phya bi lo tong tat mye bian ma a twin a myo myo yu bi lo lou sha ba nya bai ma a zin sit ba yan ko say nai so yin a zin sit de lu ya pi yin lou sha a phwe thwa 17 nai ya ni ma ne 6 nai thi 9 nai thi bo 9 nai cha yin pyan yau lai pyan mi lo yi se pyan a khai pi yin a twin yu me a phwe lo ba lo 9 nai de ya zai tha yaw no pi yin a da ma ta phi phi ni nyin wa me a pai lai a pai lai တော့ညမိုင်းလှုပ်ရှားတဲ့နေရာမှာလဲ7နိုင်ရနေညမနေ့9နိုင်တဲ့လှုပ်ရှားတဲ့အဖွဲ့တွေမင်းတို့တွေ့လာတဲ့ကိုယ့်ရဲ့ပြတ်မှတ်တွေယူလာပြီးရင်ရင်းအောင်မသိစေနဲ့ကင်မရာမသိစေနဲ့ယူလာခဲ့အကောင်လေးယူလာပြီးရင်နောက်ဆက်သွဲဂွင်းဆက်တွေကိုလိုက်ဒါရန်ကုန်မန္တလေးမွန်လမြိုင်ဗအန်တို့အစမြို့ကြီးတွေဒါတော့အကြံပြုချင်တယ်ကဲအခုငင်းချိုင်းပေါ်ဆောင်မဲ့ကျွန်တော်တို့နေချင်ခေါင်းဆောင်နေနဲ့ဒီလိုမျိုးကိုမြေပြင်မှာဖြစ်နေတဲ့ဟုတ်တယ်လူကြီးတွေကတော့နားလေကဲမြေပြင်မှာကုတ်တက်တွေတွေ့မယ်ဆိုရင်အထိုင်တက်တွေအနေနဲ့မတော့မိုင်းခင်းလိုက်ပါတက်တက်ကွင်းနေမှာခေါင်းခေါင်းချုံတွေပိတ်ပေါင်းနေရှင်းပြီးတက်ကွင်းနေမိုင်းရှင်းလိုက်ပြီး81 1000စာဆိုဂိုက်ဘလောက်ဆိုတာခင်ဗျားတို့သိပြီသားရန်ချက်လေးချက်ထည့်မယ်ရန်ကုန်လေးခေဆိုဘလော့တက်မယ်အထဲမှာပဲပြုတ်မနေနဲ့အထဲမှာလူ20 30လောက်ဝယ်ထားဂျန်တဲ့လူဒါတော့လူအင်အားတော့ပြောကျင်တော့အဲ့ဒါကိုကင်းတူကင်းရှီကင်းဘုံဝစ်လှောက်ရှားထွက်ချို့နေရာမှာအချို့နေရာမှာဘာလုပ်ရမလဲဆိုတော့သိတယ်မလားခယူခွေထိုင်အဲ့ဒါကိုမင်းတို့လောက်တက်ဖို့လိုတယ်နောက်ဒီနေ့လွယ်ကော်တော့ဘာလို့ဖြစ်နေလဲမင်းတို့အဲ့ဒီကောင်းနေရငါတို့ကောင်းနေမဟုတ်ဘူးမင်းတို့ရှင်းထုတ်လိုက်လွယ်ကော်ဘီးမှာရှိနေတဲ့ကောင်းဆိုတော့လွယ်ကော်မျိုးတွေမှာတော့အေးစေးနေကြစကိုင်းလန်ဒီတိုင်းမှာမင်းတို့လွယ်ကော်မျိုးစကိုင်းမှာလည်းမှစစ်အမတက်ကလုံချုံရင်အဖွဲတွေနေကြအပြစ်မှာဗျူဟာတို့ဗျူဟာလောက်ထုတ်ထားလိုက်အမ3လတန်ဒီ4လတန်ဒီ5လတန်ဒီထားလိုက်ပြီးတော့ကင်းဘုံကင်းရှိတိုက်ကင်းလှုပ်ရှားထွက်ပြီးတော့အဲ့ဒီမှာလှုပ်ရှားမင်းတို့ရန်တရားတွေတုံးတဲ့နေရာမှာလည်းနည်းနည်းလိုတယ်မင်းတို့အခုကားပေါ်မှာမင်းဆက်ကလေးလောက်နေမတင်နဲ့ဂိုက်ထောက်နေရပြေးတဲ့မင်းကမြုပ်တီးတင်မြုပ်တီးနဲ့နှမ်းပြည့်ဒီငုတ်တီးကမင်းကလည်း၈လမ၆လမရှိတာပဲဒီငုတ်တီးတထောင်ကကိုက်ထောင်းနေအောင်အကောင်လေးမိတယ်မင်းတို့အဲ့ဒါနဲ့လည်းမပြစ်ဘူးလေးတာမဟုတ်ဘူးမင်းတို့ကားပေါ်မှာတင်သွားပြီးတွေးနေတာပဲမပြစ်နဲ့ပေါ့ OP ရှိမှပေးတယ်လီစကုပ်နဲ့ကြည့်မင်းပြစ်ခံနေဆိုမင်းနည်းနည်းဆုပ်ပြီးလိုက်ဆုပ်ပြီးမှ OP UV ပြစ်ဟုတ်မင်းတို့ကောင်းနေအခုကဟိုဖြည့်နေပြည့်မယ်ဒီပြည့်ပြည့်လုံးနေကင်းတို့ကင်းရှိထုတ်တဲ့နေရာမှာလက်လမ်းမိဘလောက်ထုတ်ပေါ့ကွာနေရာလေလောင်းအောင်ရှာဘလောက်တက်တယ်ဆိုတော့လေမင်းတို့သိတယ်အဲ့လောက်ပဲလုံးပြီးရင်အများကြီးလုံးလို့ရတယ်နင်နောက်ဆုံးကပြောပြမယ်ဒီ PDF တို့ဘာလို့ဒီငါဆိုရင်ပျောက်ကြတော့ပြန်ပြစ်လာပြီတကယ်ကျွန်တော်ပြောတာတကယ်ကျွန်တော်ဆိုပျောက်ချပြန်ပြစ်လိုက်ပြီ PDF တွေပျောက်ချပြန်ပြစ်မယ်ဆက်သွေးလမ်းကြောင်းတွေဖြတ်မယ်ရိတ်ခလမ်းကြောင်းတွေဖြတ်ပြစ်လိုက်အလုံးမှလည်းဟုတ်တယ်မင်းတို့ပြောဟာသူတို့အိမ်ပေါ်တွေရပြစ်မင်းကအိမ်ပေါ်ပြစ်လဲဘာမှမဖြစ်လဲခယုခွေထိုင်နိုင်ပေါ့ဒီကောင်ညောင်ထွက်မှမရဘူးလားဒီမနေ့9နိုင်6နိုင်မှာပဖမ်းလိုက်အဲ့တော့အကြံပြုချင်တဲ့စည်ရေးနိုင်ငံလှုပ်ရှားရှိတာလှုပ်ကြ။နော်အကြခင်ရွေးကောက်ပွဲဝင်ကြမယ်။
ပြည်သူတွေအေးချမ်းချမ်းနေချင်တဲ့အမိဖပြည်သူတွေပြည်သူတွေခင်ဗျာအာယောကြံပလမလာဘန်လို့မဟုတ်ပဲနဲ့အာယောကြံပလမန်ဒလန်ဆိုပြီးတတ်ခံနေရတဲ့ဟာတွေအကုန်စိတ်တော့ကုန်ပြီနော်ဆိုတော့ဒီမှာဒီမိုကရေစီမုတ်စိတ်မှကယ်လီဖိုးနီးယားမှာရှိတဲ့ကောင်မလေးအင်္ဂလန်ကကောင်မလေးတွေကဒီ UN ကတော့ဒီမှာတော့ကပ်ပြီးတော့ဟာ online ကနေပြောမယ်ဒါပဲရှိတော့အစင်သူတို့မှာဒီအစ်စ်မဲရှိတော့တန်တမာကြီးလေအကောင်ပြီလှုပ်ရှားရှိတာကိုဘာကူညီပေးရမလဲပဲထပ်ပြောလိုက်အများကြီးကူညီပေးမယ်မဟုတ်တဲ့လူတွေတော့တော်မလုံးနဲ့လွာသားတွေတကယ်တိုင်းရင်သားလက်နဲ့ကင်ဖွဲ့စည်းဒေါ်လာရင်းသမားတကယ်အစ်စ်မှန်နေတော့တော်မလုံးပါနဲ့အားလုံးညီကိုမောင်မားလေးဖြစ်တယ်အားလေးကြည်ပါအခုတော့ဒီမုတ်စိတ်အန်ဒီရဲကနေကင်းဝေးဖို့တူတူပူပေါင်းစိုးဆိုတဲ့ဆောင်ပုံးနဲ့အညီကျွန်တော်ပြောမယ်နော်မုတ်စိတ်အန်ဒီရဲပြီးတဲ့မုတ်စိတ်အန်ဒီရဲကင်းဝေးဖို့တူတူပူပေါင်းစိုးဆိုပြီးတော့ယဟန်ရှင်လူတွေနော်မိဘပြည်သူတွေအေးချမ်းစွာနေလူတဲ့လူတွေစီးပွားရေးလုပ်ငန်းရှင်တွေအားလုံးပေါင်းပြီးတော့မုတ်စိတ်ပြီးတဲ့အန်ဒီရဲကင်းဝေးဖို့အတွက်ကျွန်တော်တို့ဒီတူတူဘူပေါင်းဆောင်ရဲကြပါစို့လို့ကျွန်တော်ဒီနေ့မှာကျွန်တော်မိဖားတွေညီကောင်မောင်နှမတွေကိုကျွန်တော်ကာရဝထားရေးတောင်းဆိုပါရစေနောက်တစ်ခုကညီငယ်ညီမငယ်ပြီ PDF ကလေးတွေကိုအသေးတုံးညီကိုမောင်နှမလေးတွေပြန်လာခဲ့ပါဘာမှမဖြစ်ဘူးဒါမင်းတို့အိမ်ပဲလေမိဖားတွေမင်းတို့မိဖားတွေလည်းဒီမှာကျွန်တော်ဒုက္ခရောက်တယ်မင်းတို့မိဖမင်းတို့လုပ်ကြည့်ရမယ်မင်းတို့ကြောင်းပညာသင်ရမယ်ကြောင်းတက်ရမယ်စိုက်ပျိုးရေးဤပညာတွေလက်စစ်ဤပညာတွေဒီဟာတွေမင်းတို့ပဲစီမံခန့်ခွဲရမှာလေမင်းတို့ပြန်လာပေါ့ဒါမင်းတို့အိမ်ပဲဘယ်သူကမင်းတို့ကိုလုပ်မှာလဲဒီမုတ်စိတ်တိုက်ထားတဲ့ဖြိုးရည်တစ်ခွက်နဲ့ရေငတ်ပြေပါပြီဆိုပြီးတော့နော်ကိုယ်အသက်တော်မှတက်20တောင်ပြည့်သေးဘူး28တောင်ပြည့်သေးဘူးဘိုက်လုံးနဲ့တိုးထဲမှာမหนีကြနိုင်ငန်းကြီးမှာလေပြန်လာခဲ့မင်းတို့လူလိန်ကြီးအဲ့လိုမျိုးအမေရိကန်လည်းမင်းတို့ကိုတိတ်အဲ့လောက်စိတ်ဝင်စားတော့လူလိန်ကြီးများလို့အဲ့တော့ဒီမုတ်စိတ်ပြီးတဲ့ဒုက္ခကနေကင်းဝေးပြီးတော့ကဲအမိဖပြည်သူများကြီးကျွန်တော်တို့ဒီအတူတကွတိုင်းပြည်ကိုပြည်တော်စုကိုပြန်လည်ထူထောင်ကြပါစို့လို့ကျွန်တော်နှုတ်ခွန်းဆက်သားရင်အလုံးမင်္ဂလာပါခင်ဗျာ